လူကခရစ်ဝင်အခန်းကြီး15ခန်းငယ်1မှာအခွန်ခံသောသူတို့နှင့်ဆိုးသောသူအပေါင်းတို့သည်နားထောင်ခြင်းကအထံတော်သို့ချဉ်ကပ်သည်ဖြစ်၍ယေရှုကငါလာတာသူတော်ကောင်းတွေလာတာမဟုတ်ပါဘူးအပြစ်သားကိုကယ်ဖို့လာတာဖြစ်တယ်အာမင်အခွန်ခံဆိုတာလေလူအမြင်ကတ်တဲ့အော်ဂျောလန်နေထဲမှာပါတယ်ရှင်ဘီရင်ကတစ်ဆယ်ကောက်ခံခိုင်းသူတို့ကအဆ၄ဆလောက်ကောက်ခံပြီးတော့မှအမျက်စားတဲ့သူဖြစ်တယ်အခွန်အတုပ်မပေးနိုင်လို့ရှင်စစ်တပ်အာဏာအားကိုပြီးတော့သူတို့ရဲ့ရှိသမျှဥစ္စာပစ္စည်းတွေကိုသိမ်းပြီးတော့ကျင်နာတရားအင်မတန်ကင်းမဲ့တဲ့သူတွေဖြစ်တယ်လူအဖိုင်ဝိုင်းထဲမှာယုံမုံပြီးတော့လူတွေသူတို့ကမလိုလားတဲ့ဥစ္စာထဲမှာပါတယ်ဒီနေ့အဲ့ဒီအခွန်ခံနေနေဆိုးတော့သူအပေါင်းတို့ကတဲ့နားထောင်ခြင်းကတဲ့ဟာလေလုယာဒီနေ့ခရစ်တော်စကားကိုနားထောင်ဖို့ရလာတယ်အဲ့ဒါကတော့ချက်ပဲဒီနေ့ဘုရားကျောင်းကိုလာတာကျွန်တော်ဘာယူဝဲချက်နဲ့လာကြတယ်လဲလာနေကြမလို့လာတာလားဒါမှမဟုတ်တဲ့ငယ်ချင်းနဲ့တွေ့ဖို့လာတာလားတရင်စကားရယုံလောက်ပွဲကျွန်တော်လာတာလားတဲ့ဒင်းစကားလောက်နဲ့တော့မကျင်နှက်ကြစို့နဲ့ဖယားစကားရဖို့အရေးကြီးတယ်အာမင် not information it must be impartation လို့ခေါ်တယ်ဖယားတကိုးတော်နဲ့စီးစင်းလာတဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ရယူတတ်ဖို့အရေးကြီးတယ်အဲ့ဒီထဲမှာတဲ့နောက်တော့အုပ်စုတကပတ်ပတ်တော်အုပ်စုဖြစ်တယ်အခွန်ခံနဲ့ဆိုးတော်သူအပေါင်းတခေါက်ကျွန်တော်သင်တော်မှာဆရာထွန်းမြတ်ကကြံကြံဖန်ဖန်တူမဲတွေတူမဲဟောင်းတွေတူမဲတွေမဟုတ်တော့ဘူးအရင်တော့ကတူမဲဖြစ်ခဲ့တဲ့တူမဲဟောင်းတွေလာကြတချင်းဆိုကြရအောင်ဆိုတော့ဒီမှာဆယ်ယောက်လောက်တက်လာကြတယ်ဒီနေ့ကိုအောင်လွင်ကျွန်တော်ကိုစကားတခွန်းပြောတယ်ဆရာကျွန်တော်ဒီဒီဇင်ဘာပမာဒုံဝင်ဘာလာပမာပြီးပြန်ဖို့ဆုံးဖြတ်ထားတော်လဲရွယ်ထားတော်လဲကျွန်တော်မိတ်ဆွေဟောင်းတယောက်ကျွန်တော်ရဲ့ဆိုးပေါ်ဆိုးပဲ့မိတ်ဆွေဟောင်းတယောက်ကိုပြန်တွေ့တဲ့ကမှာ crusade ကိုသူ့ကိုခေါ်လာဖို့ကျွန်တော်မပြန်မဲနဲ့သူ့ခေါ်လာဖို့ဆုံးဖြတ်ပြီတဲ့ချစ်တော်ညီကမတော်မတော်အဲ့ဒီဆိုးတော်သူတွေကဖယားစကားကိုနားထောင်ချင်တာကိုကိုကိုတူတော်ကောင်းလို့ထင်ပြီးတော့ဖယားမလိုပါဘူးဆိုတဲ့လူတွေကျမ်းမာတယ်ဆိုပြီးရှေးသမားမလိုချင်တော်သူတွေအပြစ်မရှိပါဘူးလို့ပြောပြီးတော့ကိုယ့်ရဲ့ဖြောင့်မတ်ခြင်းပေါ်မှာအမိသည်ပြုတော်သူတွေကဘုရားစကားလည်းနားမထောင်ခြင်းကြောင်းကြမ်းတက်ပြီးကြမ်းမရှိတဲ့လူတွေအများကြီးရှိတယ်ကြမ်းတက်ပြီးတော့ကြမ်းတက်ကြမ်းရဲ့အရှင်ဖြစ်တဲ့ဘုရားနဲ့အဆက်အသွယ်ပြတ်နေတဲ့လူတွေအများကြီးရှိတယ်အဲ့ဒါမှာပါရီရှဲတွေပါတယ်ပါရီရှဲကပါရီရှဲနဲ့ကြမ်းပြုဆရာတို့ကစကောလာလို့ခေါ်တယ်အင်မတန်မှကြမ်းကိုနောချီကျွမ်းကျင်တဲ့လူတွေနော်ကြမ်းတတ်တော့မဟုတ်တော့ဘူးကြမ်းပြုတ်เสียရည်ဤသူဒီဆိုးတော့သူတို့ကိုလက်ခံ၍သူတို့နဲ့အတူစားပါသည်တကားဟုကဲ့ရဲ့ပြစ်တင်ကြ၏ဖခင်ရဲ့နှလုံးသားဖခင်ရဲ့သဘောတော်ကိုနားမလည်နိုင်ဘူးဒါကြောင့်တင်းတို့ဒီဤကြမ်းစာကိုစိတ်စိတ်ကြည့်ရှုသည်တွင်ငါဤသက်တည်ဖြစ်တယ်ငါကိုသီးဖို့ရဖြစ်တယ်လို့ကြမ်းစာကပြောတယ်ပါရီရှဲတယောက်ဖြစ်ဖို့မလွယ်ပါဘူးနော်ပြည့်ညတ်တရားတွေအကုန်လုံးလိုက်လျှောက်ရတယ်အခုခေတ်ဆိုရင်တော့ PhD ဘွဲ့လောက်ညီများတဲ့ဘွဲ့ကိုရရတယ်လူတွေရှေ့မှာလဲသူတော်ကောင်းလို့အချစ်တစ်ခါဂုံတစ်ခါနဲ့ပြည့်ပြီးတော့နေရတဲ့သူဖြစ်တယ်အဲ့ဒါမှပါရီရှဲဆိုပြီးတော့သူတို့အမိရတာဖြစ်တယ်အဲ့ဒီခါမှာတဲ့ဒီပါရီရှဲတွေကခရစ်တော်ကိုကဲ့ရဲ့တာနော်ကြည်စမ်းတဲ့အပြစ်သားတွေနဲ့အတူတူစားတောက်တယ်အပြစ်သားတွေနဲ့စားတောက်ဖို့မလွယ်ပါဘူးအနုတော်တဲ့သွားပြီးအနုတွေနဲ့စားတောက်ဖို့မလွယ်သလိုပါပဲကျွန်တော်တို့ဆရာချစ်ဆမောင်ရဲ့ဇနီးတဲ့အနုတော်ထဲမှာသာသနာပြုတဲ့အကြောင်းနဲ့သူတက်တည်ခံတော့တာကျွန်တော်ချက်သိမ့်ထားတယ်သူနဲ့သူ့ရဲ့မိတ်ဆွေနောက်ထပ်အမျိုးသမီးတယောက်အနုယောအနုတော်တဲ့သွားပြီးတော့မြစ်တာအကြောင်းသွားဝင်ညတာတရားဟောလို့မဆုံးသေးဘူးဟိုးပဲတောက်နာမှာအာရပါရလက်ဖက်တုပ်နေပြီစတေးဟောလို့မဖြောင်းတော့ဘူးအနူယောဝတဲ့ဝင်လာတာနဲ့ညီစော
ပြီးစောတွေးစောတွေကနန်းနေနော်တကယ်နန်းနာပါဘုရားသခင်ရှေ့မှာကျွန်တော်တို့အဖြစ်တွေကအဲ့ဒီထက်တာ၍ရင်ရှာပွဲရကောင်းတယ်ဆိုတော့ပြဿနာပဲတရားဟောလဲမဖြောင်းတော့ဘူးတဲ့နော်အဲ့ဒါကိုတုတ်တဲ့ဟာကိုငါတို့ကိုကြွေးရင်တော့ပြဿနာပဲလို့စဉ်းစားနေုံပဲရှိသေးတယ်တရားဟောလဲပြီးရောဆရာမတို့သုံးဆောင်ပါလားပြီးရောအဂလီစနေအရင်လည်းမဖြစ်ဘူးလေနော်အရင်လည်းရိုင်းရကြတယ်မေတ္တာရှင်အကြောင်းသာပြောပြပြီးတော့မေတ္တာမှမပြနိုင်သူတို့လည်းဆန်းတယ်ဘလို့ချစ်တယ်လဲဆိုဆန်းတယ်ဆိုတော့ဖယားကလေကျွန်တော်တို့နဲ့အတူကျွန်တော်ထဲမှာဝင်ရောက်ချိန်ဝင်ချိန်ဝင်ပြီးတော့ကျွန်တော်တို့နဲ့အတူစားတော့မယ်တဲ့ဟာလေလုယာသင်ရှိတဲ့အခြေအနေအတိုင်းမှာပဲလူဆိုးတွေပါအရှေ့ဒီပါမပြောင်းလဲသေးပါဘူးအဲ့ဒီအပြစ်သားတွေနဲ့အတူစားတော့တော့ဘုရားတခင်ဖြစ်တယ်ဒီနေ့ဘုရားတခင်ကကျွန်တော်တို့အတူစားတော့ခြင်းတော့ဘုရားတခင်ဖြစ်တယ်နှုတ်ကပတ်တော်နားထောင်တဲ့ခါမှာကိုတော်ကျွန်တော်နဲ့အတူကျမနဲ့အတူကျွန်တော်နှလုံးသားထဲမှာကျမနှလုံးသားကျွန်တော်နှလုံးသားပြည်ထဲမှာဝင်ရောက်ပြီးတော့ကျွန်တော်တို့အတူစားတော့ပါနော်ချစ်တဲ့သူနဲ့အတူစားရရင်လေပမာစကားမှာရှိတယ်ကျွန်တော်တို့တူနကိုတဲအိုပြက်မှာစားနေပဲစားရစားရစားလို့ကောင်းနေမြစ်တာနဲ့ပြင်ဆင်နဲ့မြစ်တာနဲ့စားတော့တဲ့အရာတိတ်ချုံမိန်တယ်တိတ်ချုံမိန်တယ်တော့ခရစ်တော်ကမြစ်တာနဲ့နှိမ်ချခြင်းနဲ့ကျွန်တော်ထင်မှဝင်ရောက်ချင်းဖို့ပြီးတော့တဲစုပ်မှာပဲဖြစ်ဖြစ်เนาะကျွန်တော်တို့စားတော့ကပဲဘာမှမကောင်းတဲ့အရာပဲဖြစ်ဖြစ်ခရစ်တော်အရှင်ဘုရားရှင်ကြွလာပြီးစားတော့တဲ့ပွဲကအရှင်ကြွလာခြင်းကအဓိကဖြစ်တယ်ညစ်တာနဲ့ကျွန်တော်တို့စားတော့တတ်လာပြီဆိုရင်အယံချိုမိန်လာတယ်အာမင်ဒီနေ့ဘုရားသခင်ကကျွန်တော်နားလည်နိုင်တဲ့အတိုင်းအတာနဲ့စောစောကတက်တည်ခံတော်တဲ့ညီငယ်ညစ်တာအကြောင်းသူတောင်းနေတဲ့ဝိညာဉ်တော်ဖွင့်ပြလိုက်တယ်လွန်ခဲ့တဲ့နှစ်ပေါင်း2000ခုနှစ်ကအေးဒီကြီးမားတဲ့ညစ်တာငါပေးပြီးပြီတဲ့ဟာလေလုယာဒီနေ့ဖယားတခင်ရဲ့မေတ္တာပေါ်မှာကျွန်တော်တို့ဂျေစုတင်တတ်ဖို့မိတ္တဟယဖွဲ့တတ်ဖို့မွေးလျော်တတ်ဖို့အရေးကြီးတယ်ကျွန်တော်တို့ကဖယားကိုကြိုးစားပြီးချစ်တာဖယားကလည်းပြောပါတယ်စိတ်နဲ့အကျွမ်းမဲ့အစွမ်းတတ်တယ်ရှိတယ်မြတ်ညံဆွတ်ရှိတယ်ဖယားကိုချစ်ပါလို့ပြောပါတယ်ဒီနေ့အဲ့ဒီထက်တာ၍အရေးကြီးတာကဖယားရဲ့မေတ္တာကိုသင်နားလည်တတ်ဖို့ရယူတတ်ဖို့ခံစားတတ်ဖို့ကတာ၍အရေးကြီးတယ်ချစ်တာကတကန္တအမိပြုတာကတကန္တကိုကဘလောက်ချစ်နိုင်တယ်လဲဆိုတဲ့အပေါ်မှာတော့ဝါကြောပြီးတော့အမိမပြုပါနဲ့ကျွန်တော်တို့ရဲ့ချစ်ချင်းမေတ္တာကတက်လိုက်ကြလိုက်နော်မတီမြဲသောမေတ္တာဖြစ်တယ်ကျွန်တော်မေတ္တာတီမြဲလားနေပူရင်တစ်မျိုးမိုးအုပ်ရင်တစ်မျိုးစပိုက်ဆာရင်တစ်မျိုးကျွန်တော်ဆိုပိုက်ဆာတဲ့အချိန်အိတ်ရေမဝတဲ့အချိန်တိတ်အိတ်ချတဲ့အချိန်ကိုစိတ်တူတတ်တယ်ခါတိုင်းလို့စိတ်မရှင်နိုင်တော့လူရဲ့မေတ္တာကပြောင်းလဲတတ်တယ်။ဖခင်ရဲ့မေတ္တာကမပြောင်းလဲသောမေတ္တာဖြစ်တယ်။အဲ့ဒီမပြောင်းလဲသောမေတ္တာကိုတိပြီးတော့ရပြီးတော့အဲ့ဒီမေတ္တာအပေါ်မှာယက်တီတတ်သွားရင်အဲ့ဒီမေတ္တာကိုခံယူတတ်သွားရင်လေဟာလေလုယာ။သင်ဖခင်မေတ္တာရတဲ့သူဖြစ်တယ်ဆိုရင်သင်အတ္တတည်မြဲတယ်ခိုင်ပါတယ်။တခါတခါကျွန်တော်စာတန်ကလုတ်တတ်တယ်နော်မကျွန်တော်ကမောင်းနေနဲ့ဆရာကမောင်းတဲ့အခါမှာစိတ်တူတတ်တယ်လူကားတစည်းစီကဟိုမတရားတဲ့ဖြင့်အန်ဒီရရှိလောက်အောင်တေလောက်အောင်အန်ဒီဖြစ်နေတဲ့ဟာမျိုးဖြတ်ဝင်လာပြီဆိုရင်ဆရာကအရင်စိတ်တူတတ်တယ်မသိခံနိုင်ဘူးတခါတခါယုံကြည်သူဖြစ်တယ်ဆိုတာသတိမရခင်သိအုပ်ဆရာဖြစ်တယ်ဆိုတာသတိမရခင်လူကနေဘဇက်ကနေချိုးစကလုံးနေလွတ်သွားတတ်တယ်ဟာလွတ်သွားပြီဆိုတော့မှငါမားပြီဒီချိန်မှာစာတန်လည်းထောင်းတာပဲเนาะမင်းဖျားဘုံဘလောက်ထင်ရှားစေလို့လဲဒီနေ့တော့မင်းသွားပြီ you destroy your day today မင်းတနေ့တာပျက်စီးသွားပြီအာစိတ်မကောင်းတော့ဘူးပြောပြီးသွားပြီလွတ်သွားပြီစိတ်မကောင်းတော့ဘူး
အဲ့ဒီအချိန်မှာတတိယမယ့်အရာယက်တီရမယ့်အရာကဘုရားရဲ့မေတ္တာဖြစ်တယ်အာမင်ဘုရားချစ်တယ်အကျိုးနဲ့ရှိစီမယ့်ကျွန်တော်တို့ချစ်တော်မူသောဘုရားမထိုက်မတန်ပေးတဲ့ကျွန်တော်တို့အကြည့်ရှုကြွလာတော်မူသောဘုရားကျွန်တော်တို့ချစ်တော်ဘုရားဖြစ်တယ်ဖာရရှေချမ်းပြူဆရာတို့ဒီဤသူဒီဆိုးတော်သူတို့ကိုလက်ခံ၍ဆိုးတော်သူတို့ကိုလက်ခံတယ်ဆိုးနေစဉ်ပင်လက်ခံတော်ဘုရားတခင်ဖြစ်တယ်အတူစားပါသည်တကားလို့ကြည့်ရတယ်ထိုအခါဥပမာစကားလာပြီဘုရားကလေအမြဲတမ်းဥပမာစကားနဲ့နားလည်အောင်ကျွန်တော်တို့ကိုနားလည်နိုင်တဲ့နည်းနဲ့ဆက်သွယ်ပြီးတော့ပြောတာဖြစ်တယ်။အမှန်တကယ်တော့ဘုရားရဲ့မေတ္တာကဒီဥပမာပြောတာထက်နိုင်စားလို့မရအောင်ကြီးမားပါတယ်။သို့တော်လည်းကျွန်တော်တို့နားလည်နိုင်တဲ့နည်းနဲ့ကျွန်တော်တို့ကိုဆက်သွယ်တာဖြစ်တယ်။တစုံတယောက်သောသူ၌သိုးတရားရှိ၍တဲ့။သိုးတကောင်ပျောက်လင်96ကောင်သောသိုးတို့ကိုတောတွင်ထားခဲ့ပြီးမှပြောက်တော့သိုးတကောင်ကိုမတွေ့မီတိုင်အောင်တွား၍မရှာဘဲနေမီလောအဲ့ဒီပြောက်တဲ့သိုးတကောင်ကိုမရမကရှာလို့တင်းတင်းနေရကိုရောက်လာတာဖြစ်တယ်အဲ့ဒီပြောက်နေတဲ့သိုးကိုမရရအောင်ရှာလို့ကိုအောင်လွင်ဒီရောက်နေလာဖြစ်တယ်အာမင်ဒီနေ့ဖခင်ကလေလူတွေရဲ့သဘောနဲ့ဖခင်သဘောနဲ့ကမတူနိုင်ကျွန်တော်ရေမိတ်ဆွေကျွန်တော်ဒီမှာလည်းပြောပူပါတယ်နယူးဇီလန်ကမိတ်ဆွေဖြစ်တယ်သူ့နာမည်က Greg Holia လို့ခေါ်တယ်သူဟိုတုန်းကသိုးအကောင်3000ကိုကြိပြီးတော့ထိမ့်တဲ့ဒိုးထိမ့်ဖြစ်တယ်တနေ့ကျတော့ဒီဘက်တောင်မှာသိုးတွေထိမ့်နေနောက်ဒီဘက်ပို့ပြီးတော့နေရာကျကျပြက်ပြက်ရှိတဲ့တောင်ဘက်မှာသိုးတွေကိုခေါ်သွားပြီးအဲ့ဒီနေ့မှာသူကာကွယ်ဆေးထိုးဖို့သူပြင်ဆင်တာမနေ့အစောကြီးဘာမှမစားခင်သူ3000ကိုတစ်ပြေးပြခေါ်လာတယ်သူကမြင်လဲပါတယ်သိုးထင်းခွေလဲပါတယ်ခေါ်လာသူတွေကလေတောင်ဆင်းတာလည်းမကြိုက်ဘူးတောင်တက်တာလည်းမကြိုက်ဘူးတောင်ကြားထဲမှာဆန်းချောင်းလေးကလည်းရှိသေးတယ်ချောင်းဖြတ်တာလည်းမကြိုက်ဘူးတဲ့ကြိုးစားပြီးတော့တစ်ပြေးခေါ်လာတယ်ဟိုဘက်တောင်ထိပ်ရောက်ခါနီးချတော့မှအဲ့ဒီ3000သောသိုးထဲကတကောင်ကနောက်ကျောင်းပြန်လှည့်ပြီးပြေးတယ်ဒါနဲ့သူ2000နဲ့မှာ996កောင်ကိုထားခဲ့ပြီးတော့အဲ့ဒီတကောင်နောက်ကိုသူမြင်းနဲ့ပြန်လိုက်တယ်။ဟိုးတောင်တောင်ကြားတဲ့ကဆန်းချောင်းလေးတားမှာတော့မိတယ်။ဖမ်းလာတယ်။မြင်းပေါ်မှာတင်တယ်။အပေါ်ပြန်တက်တယ်။ရောက်ခါနီးကြတာမှာအဲ့ဒီတိုးကယုံတော့လေ။မြင်းလည်းမြင်းပေါ်ကသူ့လည်းပြုတ်ကျတိုးလည်းပြုတ်ကျ။တိုးကပြေးပြန်ရောတဲ့။နောက်တစ်ခေါက်သွားပြီးဆွဲပြန်ရောနှစ်ခါရှိပြီ။ခုနလိုပဲရောက်ခါနီးကြတာမှာအတင်းယုံပြန်ရောထွက်ပြေးပြန်ရော။လွန်လာပြီနော်မင်းတော့လွန်လာပြီနော်နှခါတော့သူတီးခံတယ်ဘိုက်လဲဆာလာပြီနေလဲမြင့်လာပြီဒီတိုးတကောင်နဲ့တော့ကျန်တဲ့တိုး2096ကောင်ကိုဒီနေ့တော့ကာကွယ်ဆေးထိုးနိုင်တော့မယ်မဟုတ်တော့မဖြစ်တော့ဘူးအချိန်လဲအဖြိုးမခံနိုင်တော့ဘူးနောက်ဆုံးတတရအချိန်မှလဲချောင်းသားမှာသွားမိပြန်ရောဒီခါတော့မဖြစ်တော့ဘူးကွာဆိုပြီးတော့ခါကြတဲ့ကတမြောင်ထိုးပြီးတော့အဲ့ဒီတိုးကိုလဲပြီးလှီးပြီးတော့တပ်လိုက်တယ်သူဒီကချောင်းထဲမှာစီးသွားတာကိုသူငေးကြည့်နေတဲ့အချိန်မှာဖခင်သူကစကားပြောတယ် Son I never treat you that way အင်္ဂလိပ်လိုကြတော့ပို့ပြီးတော့လေးနေတယ်ငါသားတယ်ငါမင်းကိုဘယ်တော့မှအဲ့ဒီလိုမဆက်ဆံဘူးနော်ငါမင်းကိုဘယ်တော့မှအဲ့ဒီလိုမလုပ်ဘူးနော်သူအဲ့မှာတုံလှုပ်သွားတယ်တုံလှုပ်သွားတယ်ဒီနေ့တိုးထင်းတွေကတိုးတကောင်ကြောင့်အချိန်ကုန်မဲ့အရာအလုံးမဖြစ်တော့ဘူးဆိုရင်အဆုံးသတ်လိုက်ပို့ရတဲ့အတွက်ရှင်းစားကြတယ်။သို့တော့ကောင်းသောတိုးထင်းခရစ်တော်ဘုရားသခင်ကသူ့ဒီအဖို့လို့ငါအသက်ကိုစွန့်တော်ဘုရားသခင်ဖြစ်တယ်။အဲ့ဒီပြောက်တော့တိုးတကောင်ကမရမကရှာတော့ကြောင့်ယနေ့သင်နဲ့ကျွန်ုပ်ဒီနေရာကိုရောက်ရတာဖြစ်တယ်။ဘုရားရှင်နာမပုံကြည်ပါစေ။ပြီးတဲ့ခါမှာအမန်ကရိုဒီရှင်ကခရစ်ဝင်ကန်ကြီး15ကပြောက်တဲ့သူပြန်တွေ့တဲ့အခါမှာသခင်ရဲ့ဝမ်းမြောက်ခြင်းကိုအတိအကဖော်ပြတာဖြစ်တယ်။ရှာဖွေတွေ့ရှိသူရဲ့ဝမ်းမြောက်ခြင်းကိုဖော်ပြတာဖြစ်တယ်။ဘာကြောင့်သူကတံပိုးတည်တယ်။သူ့ရဲ့သားသမီးတွေဖြစ်တယ်။သူဖန်ဆင်းထားတော့သူဖြစ်တယ်။ဒါကြောင့်မရမကပြန်ပြီးတော့ရှာတာဖြစ်တယ်။ဘလောက်ပဲပေးရသားတော်ယင်းပင်လည်းမနှမောပေးခဲ့တော့ဖရာတခင်ဖြစ်တယ်။ဟာလေလုယာ။အဲ့ဒီခါမှာတဲ့နောက်ထပ်ဘာတခုဥပမာတွေ့ပြီးရင်ဝမ်းမြောက်သောစိတ်နဲ့ဘာပြောလာလဲပခုံးပေါ်မှာတင်ထမ်း၍ဟာလေလုယာ
ပျောက်တဲ့သိုးကလေနေနေရရသိုးတော့မဟုတ်ဘူးနော်သိုးတဲ့သိုးမှပျောက်တာနားမထောင်ဘူးသိုးထင်းတော့ကိုမလိုက်ဘူးနော်ဒါပေမဲ့မရမကရှာပြီးတွေ့ရင်မလုပ်လဲထမ်းလာသေးတယ်ကျိုးနဲ့တရွတ်တိုက်မပါချင်လဲပါပါချင်လဲပါဆွဲတာလည်းမဟုတ်ပါဘူးပခုံးပေါ်ထမ်းတင်လာတယ်သင်ကိုဒီဖရာเจ้าแท้ကိုဖရာသခင်ကပခုံးပေါ်ထမ်းတင်ပြီးတော့ပွေဖက်ပြီးတော့ฉีပြီးတော့ခေါ်လာတဲ့ဖရာသခင်ဖြစ်တယ်ဟေရှာလေးစချုပ်တယ်မှာနော်မွေးစားကပင်သင်ကိုငါထမ်းနေတဲ့အသက်ကြီးစဉ်ကငါထမ်းအောင်မယ်တဲ့ဟာလေလုယာဖရာထမ်းเจ้าကိုသိပါဖရာထမ်းထားတဲ့ခါမှာလေဟာလေလုယာဝါမြောက်တယ်နော်ကျွန်တော်ငငယ်တုန်းကကျွန်တော်မှတ်မိတဲ့အရွယ်ကျွန်တော်အငယ်ဆုံးဆိုတော့အမေပေါ်မှာအရနွယ်ဆိုးဆိုးတာအမေရင်ခွင်ထဲမှာနေရရင်လေးစိတ်ထဲမှာအရနွေးထွေးလုံချုံတယ်ဘာမှမလိုတော့ဘူးအဲ့ဒီတော့ new trader မရှိတော့ဘူးအငယ်ဆုံးဆိုတော့အမေကတအားအလိုလိုက်ခြင်းခံရတဲ့သားဖြစ်တယ်နော်ပြောရင်တော့မှအမေကိုတတိရတယ်နော်ကြောင်သားပွဲတော်ကြီးကျင်းပကြတယ်ကျောင်းဆရာမပါလက်ခနေပါတယ်ကြောင်သားပွဲတော်မှာချုပ်တဲ့အင်ဂျီလက်လာလေးဝယ်ပေးကျွန်တော်ဒီနေ့တတိရနေတယ်အဲ့ဒီအရာတွေကလေမိဘရဲ့မေတ္တာ new trader ချင်းလုံချုံချင်းပွေဖက်ထားချင်းဖယားသင်ကိုထမ်းထားတယ်လုံချုံသောနေရာမှာဖြစ်တယ် hallelujahတခါကဆောလုံးနဲ့တူတွေကိုတူထင်းကလေလက်တွေခြေတွေကိုချိုးပြရတယ်မနိုင်တော့ရင်ဒါမဲ့စိတ်ဆိုးလို့ချိုးတာမဟုတ်ဘူးမသွားတဲ့နေရာမှာသွားပြီးဒုက္ခမရောက်စေချင်လို့အဲ့ဒီတူကိုယဉ်ခွင်ထဲမှာပခုံးထဲမှာထမ်းထားတဲ့ဖရာတခင်ဖြစ်တယ်တူတင်ဖြစ်တယ်အာမင်အဲ့ဒီအချိန်မှာနာတဲ့အချိန်မှာလူကတခါတခါချရင်လေခလုတ်ထီမှာအမိတာခလုတ်ထီမှာဖရာတတာအဲ့ဒီခါကျမှဖရာတခင်စီကိုလာတတ်တာဖခင်ကကျွန်တော်တို့ကိုကြီးမားသောမေတ္တာနဲ့အမြဲတမ်းထမ်းကျင်တဲ့ဖခင်ဖြစ်တယ်။ဝမ်းမြောက်သောစိတ်တဲ့။ဝမ်းမြောက်သောစိတ်နဲ့ပခုံးမှာထမ်းတယ်။ကျွန်တော်မှတ်မိသေးတယ်ကျွန်တော်တမီးလေး fake ခုနှစ်နှစ်အရွယ်ဂလန်ဂလာတော့နည်းနည်းဖြစ်လာပြီတလားသူတို့ထွားကြတယ်။ကျွန်တော်ခြီးတယ်လေးပါတယ်ဒါပေမဲ့လေးတယ်လို့မအောင်မိဘူးဝမ်းမြောက်တယ်။ရှယ်ဆော်မင်းမိသားစုနဲ့ကျွန်တော်မိသားစုကျွန်တော်ဆွမ်းစီယံကိုတွားကြတယ်။ဘယ်လုံးကကျွန်တော်တို့ကိုယ်ပိုင်ကားတယ်လည်းမရှိကြသေးပါဘူး။အတော်ဆိုရင်တော့ကျွန်တော်တို့ဘတ်စကားနဲ့သွားတယ်ကျွန်တော်တို့ဆိုတာကျွန်တော်တို့မိသားစုပြောတာအပြန်ကျတော့တက္ကစီစီးတယ်ပေါ့ဒါပေမဲ့ဆွမ်းစင်ထိတ်ကန်နေတော့ဟိုးမိန်လန်ရောက်အောင်လေလမ်းကျယ်ရောက်အောင်တက္ကစီကားရတဲ့ညအတော်တော်ဝေးတာညနေဆိုတော့ကလေးလေးစောလို့ပင်မလို့အိပ်ပြီးအချိန်မှကျွန်တော်တမီးကိုချီရတယ်တော်တော်လေးပါတယ်ခါလည်းချီပါတယ်ဒါပေမဲ့ဝမ်းမြောက်သောစိတ်နဲ့ချီတဲ့ကမှမောတယ်ပန်းတယ်လို့မထင်ရဘူးမအောင်မိရဘူးဖယားကတင့်ကိုအဲ့တလောက်ချစ်တာနော်အဲ့လောက်ချစ်တာမိမိအိမ်တို့ရောက်တော့အခါအရွှေခင်ပွန်းညီကြီးများကိုခေါ်၍ပျောက်တော်သူကိုငါတွေ့ပြီငါနဲ့အတူဝါမြောက်ကြလောကြည်စမ်းတယောက်တည်းဝါမြောက်တာမကသေးဘူးအိမ်နီးနာချင်းတွေကိုပါခေါ်ပြီးတော့ပွဲလုပ်ပြီးတော့ဝါမြောက်ပါလို့ပြောနေတာဒီနေ့ဖယားတခင်ကလေလူတယောက်ပျောက်တဲ့သူပြန်လာလို့ရှင်တဲ့96កောင်ရှိခြင်းတဲ့နောင်တရအဆရာဖြောင်းမှတ်ပြီးနောင်တရအဆရာမလို့တဲ့96ယောက်တဲ့နောင်တရပြီးပြန်လာတဲ့တယောက်ထာ၍ဝမ်းမြောက်တယ်ဝမ်းမြောက်တယ်လာမယ့်ဒီဇင်ဘာခရုစိတ်မှာဖယားတကယ်ဘလောက်ဝမ်းမြောက်မလဲမသိဘူးအာမင်ကောလင်းရေမိတ်ဆွေအဲ့ဒီခရုစိတ်မှာပြောင်းလဲမယ်ဟာလေလုယာဖယားတကယ်နာမဘုံကြီးပါစေအခုကတည်းကဖယားတကယ်ချီလာတာမြူပါရုံနဲ့မှမြင်ပါလေမြင်ပါငါနဲ့တူဝမ်းမြောက်ကြလို့ဟုဆိုတတ်ဒီမဟုတ်လို့ထိုနည်းတူဖြောင်းမှတ်၍နောင်တရအစအကြောင်းမရှိသောသူ96ယောက်တို့၌လူကိုပြောလာပြီကောင်းကင်သားတို့သည်ဝမ်းမြောက်ခြင်းရှိသည့်ထက်နောင်တရသောလူโซတယောက်၌တာ၍ဝမ်းမြောက်ခြင်းရှိသည်ဟုငါဆို၏ဆောဆောတော့ကအိမ်နာခြင်းဝမ်းမြောက်တယ်ပြောတယ်အခုကျတော့ကောင်းကင်သားတွေဝမ်းမြောက်တယ်လို့ပြောတယ်ကောင်းကင်သားတွေဝမ်းမြောက်တယ်ဖယားသခင်ဝမ်းမြောက်တယ်အဲ့ဒီအတွက်ကျွန်တော်တို့လည်းဝမ်းမြောက်တတ်ဖို့လိုတယ်ကျွန်တော်မိတ်ဆွေဆရာရစ်ကီလာဆိုတာအမေရိကကဖြစ်တယ်ဆရာဇော်မီရဲ့တဝန်ကိုလည်းတော်တယ်ကျွန်တော်အဲ့မှာတစ်ခေါက်အင်္ဂလိပ်တော့ဟောတော့အမေရိကကလူတွေကနှလုံးသားတကယ်မာတယ်နော်အရှင်ပြေသွားပြီငွေရေးကြီးလည်းလုံလောက်သွားပြီကိုချီကိုယက်တီနိုင်သွားပြီဆိုတဲ့ကမှာဖယားမလို့တော့ဘူးဆိုတဲ့စိတ်ကဝင်လာတာအဲ့ဒီနေ့မှာဟောတော့လေစေချင်းတဲ့မှာကကျွန်တော်ခေါ်ထုတ်တယ်နော်ယူတရားမှာကျွန်တော်ခေါ်ထုတ်တာတဲ့နဆလောက်ကျွန်တော်မျက်နှာထူထူထားပြီလေအဲ့တလောက်ကောင်းမြတ်တဲ့ဖယားရဲ့မေတ္တာလက်ခံခြင်းမတည့်ရပါတင်ငရေမတော်ချင်မတတ်ရပါနောင်တရပြီးခွင့်လို့ချင်လို့ချင်မတတ်ရပါမြွမြွနဲ့လှည့်ပြီးပြောတာ15កောက်လောက်ပြောတယ်တယောက်မှမထားဘူးနှစ်ယောက်ကတော့စာထဲမှာ
ตาอยู่ลีลาเช่นนี้สูบิโรเปลือยอะดูเปลือยมาสูเอเดมาเสียสูอะกูจะเสียเปลือยตัวบีมึงจะส่งเปลือยตัวบีฮาเลลูยาสูเตอุสูเดตียูลีกาลีลาเช่นนี้สูเตกาตียูปาเดตันนี่ลงลงตุพิยาจงอัปสินายลาเดแต่เขาไม่ลีลาเดน้องตันนี่จงเป็นยาวตัวเดเปลือยเลยกูสูเตอุพี่อาคนเล่นมาขันเตบูลาเนี่ยเช่นมาขันเตบูลาไม่รู้จะโน่จีบีรู้เสียจะโน่สุดดาวน่ะอ่ะพี่นักคุยอะไรต้องคุยยังจะโน่เล็กขันไม่รู้เปล่าน้องต้องคุยรู้ดีเลยเอ๊ะงามาพี่อังกี้มีเนี่ยชิงขังกว่าลูกเสียรู้เนี่ยอาบีตัวอาบีรับบ่เอานั่นเนี่ยมาจ้าวุฒิบัตรเราไปจ่ายดีเลยสิ่งนี้จ้าวเราจะโน่สิฟงสิลาเลยเสียมันได้เจอจะโน่เนี่ยชิงขังเอาไปนะฮะมีอะไรด่าไปรู้พี่รู้เลยจะโน่นับแต่สุดดาวน่ะพี่อาคนเก็บพี่ปีเลยไปรู้พี่ด่าเลยจะโน่ไอ้ดีนี่มันเนี่ยมายงน้องจ้าบุพิษนี่บีเลยสังหารมันเนี่ยเป็นลูกมาดีขี้ก็มาย่องในมือนี่จะดูว่าตัวเด็กลังขี้สุดตัวดีเลยเป็นลูกมาไม่ย่องในมือเสียเลยจนเราก็มาพิจารณาในสู่กูดาวน์นาเลยพี่อาทิตย์จนเราก็ยงไอ้ยองปุ๊บไปบ่าไอ้สิบบาทดาวน์ในดีเลยงานมันเนี่ยไอ้ลูย่องสีบีดกาแฟนี่จะเข้าไปพิจารณาบวกคืนไปบ่าไอ้สิบบาทดาวน์นะเองก็สัตว์เทกเด็กก็ลันเลี้ยงมีป่วยเลี้ยงสิ่งตะคุบีสิ่งนักคุบีสิ่งต้องคุบีสิ่งก็รู้โยมกูยกแต่กามางามนิดลูดีเด้อฮาเลลูยาตูอ้างโอตัวเด้ตองดาตองดามาผิดไหนมาตูดีเด้แต่แม้พญาก็มาซาแต่กามาผิดตัวแต่กามาตูตะเกไปนิชินขันตัวเด้นิชินขันยีเนยีกูก็มานิชินเปยเนเปลี่ยนถลาแต่กามาวินญินโนซินละบีวินญินโนบัดิสันมายะพี่รอถัดเลตัวดีเด้มะเนเปลี่ยนซวยอ่ะเด้พญาทิกินก็ลิเตยพี่รอก้องญัดเด้พญาทิกินผิดเด้นี่คามาเสียริกิลาโอจนบอกเด้เสียโซเตอูนิชิงคันบุပြောနေတယ်မနေ့ပြန်စီစဉ်တော့လို့ပြောတဲ့ကမှာတစ်ဖက်ကအတန်တိတ်သွားတယ်ဒီလားပြီးတော့မှရှိုက်တန်အော်တီဗီတစ်ဖက်ကငိုနေပြီကျွန်တော်အရင်ရင်းနေတော့သူလည်းအရင်အဆတန်တယ်ဒီလားဆရာလည်းသူဆတယ်ရှန်ရစ်ကီခင်ဗျာမိမရတုံးကညည်ရကြောက်အောင်မမြောက်လားတယ်မမမြောက်ပါဘူးဆရာသူနောက်တကပြီးတော့ကအကောင်စားဖျားတခင်သူပြန်ပေးတဲ့ကမှာကအစ်စ်ပြန်ရတော့ငါကောမျက်ရည်ကျတော့ဝမ်းမြောက်လားဆိုမျက်ရည်မကျပါဘူးတဲ့သို့တော့ကောင်းကင်သားများနဲ့သူဝမ်းမြောက်တဲ့ကမှာမျက်ရည်ကျတယ်ဟာလေလုယာဝမ်းမြောက်အောင်မျက်ရည်ကျတယ်အဲ့ဒါကိုပြောတာငါနဲ့သူဝမ်းမြောက်ကြပါဒီနေ့ခရုစိတ်မှာဝမ်းမြောက်ကြတာလေအဲ့ဒါကောင်းကင်သားများရဲ့ဝမ်းမြောက်ခြင်းမှာကျွန်တော်တို့ကလက်တွဲပါဝင်အတူတကဝမ်းမြောက်တာဖြစ်တယ်အဲ့ဒီတွေ့တော့သူရှာဖွေတွေ့မရမကရှာလို့တွေ့တဲ့တခင်ရဲ့ဝမ်းမြောက်ခြင်းမျက်ရည်ထဲမှာကျွန်တော်တို့ကမျောပြီးတော့ဝမ်းမြောက်တာဖြစ်တယ်ยินดีมุ่งนำไปတော့วามยောက်တဲ့လူဒေါက်တာမတ်ကတ်စ်ကရှိသေးတယ်သူစနေမောင်းတယ်ကျွန်တော်အမြင်တယ်ကျွန်တော်ကြည့်တယ်လက်တွဲပြီးတော့ဝิญญဉ်နေရှေ့ကိုလာသွားပြီဆိုရင်လေမတရားပြီးတော့သူစကားတိနေတယ်ဒီဆရာကဘာမှမျက်ရည်ကျတယ်သူမျက်ရည်ကျတယ်မျက်ရည်ကျတယ်မျက်ရည်ကျတော့အောင်ဝမ်းတာတာကအဲ့ဒီတစ်ခုပဲရှိတယ်အာမင်တခင်လည်းဝမ်းမြောက်တယ်ကောင်းရင်သားများလည်းဝမ်းမြောက်တယ်သူဝမ်းမြောက်ခြင်းရဲ့မျက်ရည်ထဲမှာလည်းကျွန်တော်တို့အတူတကလက်တွဲပါဝင်ပြီးတော့ဝမ်းမြောက်ရတာဖြစ်တယ်နောက်ထပ်မိမတယောက်ငွေဆယ်ပြားရှိပြီးတော့တပြားပြောက်ရင်တဲ့ဣသရီလလူမျိုးတွေအတွက်ဒီ culture ကသူတို့အတွက်အရေးကြီးတဲ့ culture ဖြစ်တယ်လက်ထပ်ဖို့ရညံထားတဲ့မျိုးသမီးကိုဆိုရင်သူတို့ကဒင်ကားဆယ်ပြားပေးထားလိရှိတယ်မပြောက်ရဘူးနော်သစ္စာရှိစွာထိန်ရမယ်နော်တစုံတစ်ခုကြောင့်ချုံယွန်းသွားလို့တုံရလို့ပျောက်သွားပြီဆိုရင်သွားပြီညံထားတဲ့ကိစ္စလည်းပြတ်ပြီဒါတော့ထားလိုက်တော့ဒါမဲ့အဲ့ဒီမှာပျောက်တဲ့ကမှာမရမကရှာလို့အဲ့ဒီတင်ကားပြပြန်တွေ့ရင်လေတဲ့ရှိတဲ့နောက်ထပ်ကိုပြတဲ့ပြန်ပျောက်ပြီးတွေ့တဲ့တင်ကားပြတဲ့တာယုအောင်မြောက်တယ်တဲ့တော်တော်များများမှုတော့ဆောင်းလေးကျွန်တော်လည်းအပါဝင်ပါတော့တခါတခါရတဲ့အလူငွေတွေကိုစောက်ဦးကြတဲ့မှာစမ်းစောက်ဦးကြတာမှာတခါတခါတိမ့်ထားတတ်တယ်တခါတခါမိသွားတယ်တခါတခါဘိုင်ပြတ်လို့များအဲ့ဒီပက်ဆက်ကိုပြန်တွေ့ရင်အယံဝမ်းတာတာပဲဆိုတော့ပြောက်တဲ့အရာပြန်တွေ့ရင်လေဝမ်းတာတဲ့အကြောင်းကိုဆရာပြောပြတာပါဆိုတဲ့ခါမှာနောက်ထပ်ကြတော့ပြောက်တော့သားအကြောင်းကိုသူပြောလာပြီเนาะဆိုပြောက်တဲ့သားနှစ်ယောက်အကြောင်းပြောတဲ့အခါမှာဒီအကြောင်းကိုအားလုံးကျွန်တော်တို့သိတယ်နောက်တာနဲ့ပတ်သက်ပြီးတော့ကျွန်တော်အထူးကျွန်တော်ဒီအရာကိုပဲဥပမာထားပြီးတော့သွန်တင်လေးရှိတယ်ဒီပြောက်တဲ့သားကရှိသည်မသူအမွေကိုတောင်းပြီးတော့မှအရင်ကနေထွက်ပြီးတော့အဖေရဲ့ဝေးစွာကိုရက်ကိုသွားတယ်အားလုံးကုန်ပြီးတငယ်ချင်းတွေသူကိုစွန့်သွားပြီးနောက်ဆုံးစားစရာမရှိလို့ဝက်ကြောင်းသားဘဝကိုရောက်ပြီးသူဘာတရိယာလဲဒီလားငါအဖအိမ်မှာစားစရာများစွာရှိတယ်အစေခမ်းများပင်လင်ဝါစွာရှန်လျက်စားရတယ်လို့ပြောတယ်အဖေကိုတရိယာတာထက်ဘာကိုတရိယာလဲ
အစားစာကိုပို့တတိယတာဘိုက်သိမ့်ရှာရင်လေသိတ်လိုအပ်မှုများလာရင်လေဖယားတခင်တဲ့ကျွန်တော်တို့ကလိုအပ်မှုကိုပို့ပြီးတော့တောင်းတတ်တယ်ဘာပဲဖြစ်ဖြစ်အဲ့ဒီအခြေအနေကနေပြန်ပြီးတော့အဖအင်ကိုသူတတိယလိုက်တယ်အဖအင်ကိုတတိယလိုက်တယ်တတိယတဲ့အခါမှာသူကအကြံနဲ့လာတာနော်သူဘယ်လိုငါအိမ်ပြန်ရောက်ရင်တဲ့ငါအဖေကိုငါဘယ်လိုပြောမလဲကြိုတင်ပြီးတော့သူကကျင့်ထားတာကျင့်ထားတာအလွတ်ကျက်ပြီးတော့အဖေကျွန်တော်သားအရာကိုမခံထိုက်တော့ပါဘူးအစီခံတယောက်အနေနဲ့ကျွန်တော်ကိုခံပါလို့အဖေကိုပြောမယ်သူမထိုက်တာမှန်သူသိတယ်ဒါပေမဲ့ဘာလိုချင်လဲဆိုတော့အစီခံ position ယာဒူနေရာကိုပြောတာဖြစ်တယ်အဖေအိမ်မှာရှိတဲ့အစီခံနေတယောက်မှငါပြပြနေရတဲ့သူမရှိဘူးဝဆွာစားရတယ်ဆိုတာကိုသူကောင်းကောင်းသိတယ်သူ့ရဲ့လုံခြုံခြင်းစိတ်ချမှုကိုသူကဦးစားပေးပြီးပြန်လာတာဖြစ်တယ်ဘယ်လိုပဲပြန်လာပြန်လာအဖေကလေဟိုးအဝေးကြီးကနေမြင်တာတနည်းအားဖြင့်ထွက်သွားကတဲ့ကကျွန်တော်တို့ကိုပြန်လာဖို့မျှော်လင့်တော်ဖရာတခင်ဖြစ်တယ်။ကဘာဥစကတဲ့ကအေဒီဥယင်ကတဲ့ကထွက်သွားကတဲ့ကဖရာတခင်အကြံစီတော်သည်တနည်းသူ့ထံကိုပြန်လာဖို့ဖြစ်တယ်ဘုရားခင်မျော်လင့်နေဒါကြောင့်ခရစ်တော်ပထမဦးဆုံးပြောတဲ့စကားအချိန်ပြည့်စုံပြီကောင်းကင်နိုင်ငံတည်လူနီးပြီနောင်တရကြလို့ဧဝံဂေလိတရားကိုယုံကြည်ကြလို့ဆိုတဲ့စကားကိုပြောလာတာဖြစ်တယ်အာမင်ဒီနောင်တရပြီးတော့မှခရစ်တော်လက်ဝါးကားထဲမှာပြုခဲ့တဲ့အမှုကိုတတိယဖို့အဖအိမ်ကိုတတိယဖို့အဖအစီခံဒီအပေါ်မှာအဘယ်ကဲ့သို့ဂျေစုပြုတာကိုတတိယဖို့ဖြစ်တယ်အဖေကလေချက်ချင်းပဲအစီကံကြုံနေကိုစူပြိုးတော့နွားဒီတပ်ပြီးတော့ပွဲလုပ်ပါတဲ့တားသိတယ်သူမထိုက်တန်ဘူးဖနက်ကိုပေးပါအင်ဂျီကိုဝတ်လုံကိုပေးပါလက်စွပ်ကိုပေးပါတပြားမှမကုန်မရှိတော့ဘူးချွတ်ချုံကြအောင်အကုန်လုံးကုန်ပြီသူမဝင်နိုင်ပါဘူးအစီကံအနေနဲ့ပဲသူပြန်လာမယ်လို့ပြန်လာတော့ညာလဲမထိုက်တန်ဘူးဆိုတော့သိတော့ညာလဲအဲ့ဒီမထိုက်တန်တဲ့သားပြေးတစားနဲ့ပြောမွေ့ပြီးတော့ဖြုံတီးပြီးတော့ပြန်လဲတဲ့သားကိုဖခင်ကဂျေစုခမီးတော်ကအဖေကဂျေစုပြုတ်ပြီးတော့သားအရာကိုဂျေစုပြုတ်တော့ဖခင်ဖြစ်တယ်အဲ့ဒါဂျေစုတော်ဖြစ်တယ်မထိုက်မတန်ပဲရတော့ဂျေစုတော်ဂလာတိတဲ့ကိုချက်သွားရအောင်နော်ပညာမဲ့သောဂလာတိလူတို့လက်ဝါးကားတိုင်းမှာအသေးခံတော်မူသောယေရှုခရစ်တော်ကိုသင်တို့မျက်မှောက်၌ထင်ရှားစွာပြပြီးသည်ဖြစ်၍အခန်းငယ်1ကနေစတာဖြစ်တယ်။တမန်တော်ကိုနားမထောင်စေခြင်းကသင်တို့ကိုအဘယ်သို့ပြုစားသနည်းပညာတရားဤအခြင်းအပြင်ဝိညာဉ်တော်ကိုခံရကြသလားသို့မဟုတ်ယုံကြည်ခြင်းတရားကိုကြားနာခြင်းအပြင်ခံရသလားဟူသောအရာတစ်ခုကိုသာသင်တို့၌ငါတိလို၏ဤမြောက်လောက်ပညာမဲ့ကြသလောဝိညာဉ်တော်ကိုအမိပြု၍လှုပ်ရှားရှိပြီးမှဇာတိကိုအမိပြု၍ပြီးစေကြသလောဤမြောက်လောက်သောစင်ရဲ့ခြင်းကိုအချင်းဤခံကြပြီလောတာကြီးရောက်လာပြီတာကြီးဒီတောင်ယာကလာ၍အိမ်အနီးတို့ရောက်သောအခါကချင်းဒီမုတ်ချင်းအတန်ကိုကြားလင်ဘုရားသခင်ရဲ့အိမ်တော်မှာအစင်ဝမ်းမြောက်ခြင်းနဲ့ပြည့်တယ်။ဘုရားသခင်အိမ်တော်မှာတီးမုတ်ခြင်းပျော်ပွဲစားခြင်းစားပွဲနဲ့အမြဲတမ်းပြည့်လျက်ရှိတယ်။အာမင်။ငါသားဒီကိုငါဝါစွာကြွေးပါရစေ။ဒီဘုရားကအလိုရှိတော်မူသောဘုရားဖြစ်တယ်။ငေသားတယောက်ကိုခေါ်၍အဘယ်သို့သောအချင်းအရာနီးဟုမေး၏။ငေသားကတင်ဤညီဒီရောက်လာပြီးဘေးနှင့်ကင်းလွတ်လျက်ရှိဒီကိုအဘတွေ့သောကြောင့်ရှူအောင်ကြွေးသောနွားကလေးကိုတတ်ပါပြီဟုပြောဆို၏။တားကြီးဒီအမြတ်ထွက်၍အိမ်တို့မဝင်ဘဲနေ၏ကြည်စံအဖေရဲ့တောင်ရအဖေရဲ့အလုံးမှာနေတိုင်းစူးစားပြီးတော့လှုပ်ဆောင်ပြီးတော့မှတောင်ရကပြန်လာတာဖြစ်တယ်အမှုတော်မြတ်ကနေပြန်လာတာဖြစ်တယ်ဒါပေမဲ့အိမ်မှာသူညီနောင်တရပြီးပြန်လာတာကိုကြားတဲ့အခါမှာပွဲလန်းသဖြင့်လှုပ်တာကိုသူကြားတဲ့အခါမှာသူစိတ်ထဲမှာသူကြည်ကျေသူစိတ်ဆိုးတယ်ဘာကြောင့်လဲလို့ပြောတဲ့ခါမှာ29မှာအကျွန်ုပ်ဒီကာလရှည်စွာအပ္ပဤအစီကိုခံပါပြီ။ तू လှုပ်တဲ့အလုတ်အပေါ်မှာ तू ကသူ့ရဲ့ဖ
ချောင်းမှချင်းအပေါ်မှာအမိပြုတာသူလုံနိုင်တဲ့အချင်းအပေါ်မှာသူကအမိပြုတာအဘကြီးအလိုကိုတခါမှမလွန်ကျူးပါသူဖြောင်းမှတဲ့သူလို့ပြောနေတာအပြစ်မရှိဘူးလို့သူပြောနေတာသို့တော်လည်းအကျွန်ုပ်ဒီအဆွေတို့နဲ့အတူပျော်မွေ့ခြင်းကိုပြုစေခြင်းကအဘဒီစိတ်ကလေးတကောင်ကိုမြတခါမှမပေးအဖဂျေစုပြုတဲ့အရာကိုစူးစမ်းပြီးလှုပ်ဆောင်ပြီးဝယ်ယူဖို့သူကပြောနေတာဖြစ်တယ်တန်းငယ်ကတော့မထိုက်တန်မှန်းသူတည်တယ်ဝယ်လို့လည်းသူဝယ်ဖို့ပိုက်ဆံလည်းမရှိဘူးဝယ်လည်းမဝယ်နိုင်ဘူးအရှိခံနေတဲ့ဘက်သူလာပြန်လာတာဖြစ်တယ်တို့တော့အဖရဲ့ကြီးစုပြုခြင်းသူခံလဲရတယ်တို့တော့တာကြီးကြတော့သူကအဖအဲ့တောင်ရမှာနေကြရှိစွာကာလတာရှိစွာလို့ပြောတယ်တလောက်ကောင်းအောင်ကြင်ကြံပြောဆိုလှုပ်ဆောင်ပြီးငါအတွက်ပွဲလန်းတပင်ငါအတွက်နွားမပြောနဲ့စိတ်ကလေးတကောင်တော့မှတတ်ပြီးတော့ပွဲမလုပ်ပေးပါလားအဖရဲ့ကြွယ်ဝခြင်းကြီးစုတော့ရှိတည်းမြသူမခံစားရဘူးသူကသူထိုက်တန်တယ်လို့သူထင်တယ်ဖြောင့်မတ်တယ်လို့ထင်တယ်သူရဲ့ဖြောင့်မတ်ခြင်းအကျင့်ပေါ်မှာအမိပြုထားသောကြောင့်အဲ့ဒီဂျေဇုတော်ကိုသူမသိနိုင်မမြင်နိုင်ဘူးဒီနေ့ပညာတရားကိုဘာသာတရားတိုင်းသိတယ်ကောင်းမကောင်းအပင်ရဲ့အသီးကိုစားကြတဲ့ကလူဟာကောင်းတာလည်းသိတယ်မကောင်းတာလည်းသိတယ်မကောင်းတဲ့အရာကိုမကောင်းဘူးမလုပ်နဲ့လို့ပညာမဲ့ပညာချက်တွေကိုလည်းသိတယ်ဘယ်ဘာသာတရားမှာရှိတဲ့လူကိုပဆိုသွားမေးကြည့်ပညာတရားသိတာကြီးတယ်ပဲတို့တော့ပညာတရားကိုသိဖို့ဝိညာဉ်တော်အမိတဟဲမလို့ဘူးသိတယ်။ကောင်းမကောင်းသိကြောင်းအပင်အသီးကိုစားကြတဲ့ကသိတယ်။တို့တော့ဂျေဇူးတော်ကိုကြတော့ဝိညာဉ်တော်မဖွင့်ပြရင်နားမလည်နိုင်ဘူး။ဘာကြောင့်လဲဆိုရင်မထိုက်မတန်သောကြောင့်ရတဲ့အရာနားမလည်နိုင်ဘူး။ဝိညာဉ်တော်ဖွင့်ပြလာတဲ့အခါကျတော့မှဂျေဇူးတော်အကြောင်းကိုသိနားလည်လာတဲ့အခါမှာဖခင်ရဲ့ဂျေဇူးကိုကြီးမားစွာသူသိလာနိုင်တာဖြစ်တယ်။အဲ့ဒီခါမှာအဖေကချော့ပါတယ်အငယ်37မှာတင်ဒီငါထံမှာအရှင်နေ၏ဖခင်ရဲ့ရှေ့မှာအရှင်ရှိပေမဲ့ငါ့ရဲ့ဥစ္စာရှိသည်မြသည်တင်းဤဥစ္စာဖြစ်၏ဖခင်ရဲ့ဥစ္စာရှိသည်မြလို့ပြောတဲ့အထက်မှာကြမ်းမှခြင်းလည်းပါတယ်လွတ်ချင်းချမ်းသာလည်းပါတယ်လောကမှာရှိသည်မြအရာအလိုထပ်၍ပေးမယ်လို့ပြောသောကြောင့်လောကစီးစိမ်ဆက်ကြပါလားအားလုံးကိုရွှေကိုလည်းပိုင်တဲ့ပြားငွေကိုလည်းပိုင်တဲ့ပြားကောင်းကင်ဆက်ကြပါလားတစ်ခုလုံးကိုဖန်ဆင်းပိုင်တာအုတ်ဆိုးပြီးပိုင်သောဖခင်ငါကောင်းကြီးပေးလို့တော့သူကငါပေးမယ်လို့အမိန်ရှိတော်မူသောဖခင်ဒီဖခင်ကပေးနိုင်ပေးပေးနိုင်တယ်ပေးမယ်လို့လည်းပြောတယ်ပေးလဲပေးပြီးသားဖြစ်ပေမဲ့မရတတ်တဲ့မရနိုင်တဲ့အရာကဘာကြောင့်လဲလို့ပြောတဲ့ခါမှာကိုယ့်ရဲ့ဖြောင့်မတ်ခြင်းအပေါ်မှာအမိပြုတ်ပြီးတော့ပညာတရားအပေါ်မှာအမိပြုတ်ပြီးတော့ဂျေဇုတရားကိုမမြင်တဲ့အခါမှာဒီတန်ငယ်ကတော့ဂျေဇုတော်ကြောင့်မထိုက်မတန်ပဲသူရသွားပြီမထိုက်မတန်သောအရာကိုရသောကြောင့်ကျွန်တော်အရောက်တိုင်းကမထိုက်တန်သောကြောင့်အဲ့ဒီဂျေဇုကိုရထိုက်တော်သူများဖြစ်တယ်ထိုက်တန်တဲ့သူမှရမယ်ဆိုရင်တော့ကျွန်တော်တို့မရနိုင်ပါဘူးတားကြီးကထိုက်တန်မယ်လို့ထင်တာကြည်စမ်းငါကာလကြာရှည်စွာအဖေအတွက်တလောက်လုံးလုပ်ပေးတာငါအတွက်စိတ်ကလေးတကောင်တော်မှမတတ်ပေးပါလားညီငယ်ကိုသူစိတ်ဆိုးတယ်အဖေကိုလည်းစိတ်ဆိုးတယ်ဒီနေ့ကိုရဲ့ဖြောင့်မတ်ခြင်းပေါ်မှာပဲအမိပြုတ်တဲ့လူကလေဖခင်ကိုလည်းမကြည်မနှက်ဖြစ်တယ်လူတွေကိုလည်းမကြည်မနှက်ဖြစ်တယ်ဒီနေ့ညီငယ်ကပွဲထဲမှာဝင်ပြီးတော့ဂျေဇုတော်ခံစားရတယ်ဒီနေ့ကျွန်တော်ရဲ့အသက်တာမှာအဲ့ဒီဂျေဇုတော်ငါကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းတော်အမှုတော်ကိုငါတဆွနေဤဖခင်ရဲ့ကြီးစုပြုခြင်းကိုသိသွားတဲ့အခါမှာအဲ့ဒီကြီးစုပြုသောအရှင်ဖြစ်တဲ့ခရစ်တော်ကကျွန်တော်လုံးသားထဲမှာကျင်းဝခြင်းကိုသိသွားတဲ့အခါမှာကြီးမားသောကြီးစုနဲ့ပြင်ဆင်ထားတဲ့အရာကိုသိလာတဲ့အခါမှာပြင်းမသောမိမပြင်းမရှင်ပြင်းလင်ခရစ်တော်စီခေါ်လာတာဘာလို့ခေါ်လာလဲပါရရှေတဲ့ကျမ်းသာပုဂ္ဂိုလ်ကြီးခေါ်လာတာမောရှိတရားအတိုင်းဆိုရင်တော့ကြောက်ခဲနဲ့ပြစ်ပေါက်ဖို့ပဲဖြစ်တယ်ကိုတော့ဘယ်လိုစီရင်မလဲပညာတရားကိုတို့တို့သိတယ်ခံရမယ့်အပြစ်ကျိုးကွင်းဆက်ကိုတို့တို့သိတယ်ခရစ်တော်ဘာပြောလဲမင်းတို့ထဲမှာအပြစ်မရှိတဲ့သူစပြီးတော့ခဲနဲ့ပေါက်ပါ
မပေါက်နဲ့လို့မပြောဘူးပေါက်ဒါပေမဲ့ပေါက်မဲ့လူကအပြစ်မရှိတော့သူတို့ဖြစ်ရမယ်ဆိုတော့အားလုံးတည်တယ်အကြီးဆုံးကနေအငယ်ဆုံးအားလုံးထွက်သွားကြတယ်ခရစ်တော်မေးတယ်ကဲမင်းကိုအပြစ်တည်တဲ့လူပဲဘယ်မှလဲမရှိတော့ဘူးကိုတော့ငါလည်းအပြစ်မတင်ဘူးတဲ့ငါလည်းအပြစ်မတင်ဘူးဝိညာဉ်တော်ဆင်းသက်ကြွဆင်းလာတဲ့အခါမှာကျွန်တော်တို့အပြစ်ကိုဖော်ပြမယ်လို့ပြောတယ်အင်္ဂလိပ်လို singular အ ਨੇ ကိနေပြောထားတယ်အဲ့ဒီအပြစ်ကဆက်ပြီးဖတ်ကြည့်မယ်ဆိုမယုံကြည်တော့အပြစ်ကိုပြောတာမယုံကြည်နိုင်ခြင်းကိုဝိညာဉ်တော်ကကျွန်တော်ကိုဖွင့်ပြမယ်ဒါကြောင့်ဝိညာဉ်တော်ကိုပြစ်မှားတဲ့သူကယခုဘဝနောက်ဘဝခွင့်တော်ချင်းမခံရဘူးမယုံကြည်ခြင်းကိုပြောတာယုံကြည်ပြီးတော့သူအတွက်ကတော့တမန်တရားကိုဖွင့်ပြမယ်နာမတော်ဖို့လို့ကတရားလမ်းတော်တွေကိုတွေးဆောင်မယ်ဝိညာဉ်တော်ရဲ့အလုတ်ကလေကျွန်တော်ကိုမျက်စိတောက်တောက်ပြီးပလိလို့ဘယ်တော့အမားလုံးမလဲအမားကိုကျွန်တော်တို့ကဘယ်တော့ထောက်မလဲဆိုပြီးတော့လုတ်တဲ့ဝိညာဉ်တော်မဟုတ်ဘူးကောင်းတာကိုထောက်ပြပြီးကောင်းတဲ့အကျိုးကိုပေးပြီးတော့ကောင်းတဲ့အကျိုးကိုပဲအာရုံစိုက်ပြီးတော့ကောင်းတဲ့အရာကိုပဲလုတ်ပြီးတော့မကောင်းတဲ့အရာကိုမေ့ပျောက်သွားဖို့အတွက်ဖြစ်တယ်ကောင်းပြီငါလည်းအပြစ်မရှိရင်ဘူးတဲ့သွားလို့ဂျေဇုပြုတ်လိုက်ပြီအပြစ်လွတ်လိုက်ပြီနောက်တစ်ပံဤအပြစ်ကိုမပြုတ်နဲ့အတိတ်ဘက်ကအေးဒီဂျေဇုပြုတ်ခြင်းခံရတော့သူအပြစ်အများဆုံးခွင့်လွတ်ခြင်းခံရတော့သူကဖယားကိုအချစ်ဆုံးဖြစ်မယ်တဲ့ဟာလေလုယာအဲ့ဒီခါကျမှစိတ်နှလုံးအကျွင်းမဲ့ညံဆွမ်းရှိသည်မြတ်အဆွမ်းတက်သည့်ရှိသည်မြတ်အားလုံးကိုချစ်ဖို့ရာကြောင့်ဖြစ်လာတာအဲ့ဒီချစ်တဲ့အရာကအရာခတ်သိမ်းကိုလုံနိုင်ဖို့ရန်အတွက်ဖြစ်သွားတယ်အဲ့ဒီဂျေဇုတော်ကအရာခတ်သိမ်းကိုလုံနိုင်ဖို့ရန်အတွက်ဖြစ်သွားတယ်ဤတိရလူမျိုးတွေကိုပတ်တခါပွဲနေမှာအေကုတုပြည်ကနေခေါ်ဆုံးလာခေါ်ထုတ်လာတဲ့ကမှာသိုးဒီကိုတတ်ပြီးတော့စားခိုင်းတယ်ခါသောဟင်းတီဟင်းရွက်တွေနဲ့စားခိုင်းတယ်အတိတ်ဘယ်ကခါတီးခဲ့တဲ့အရာတွေသားစဉ်မြည်ဆက်ပြန်လဲတတိယဘုရားတတိယပြီးညီးတွားဖို့မဟုတ်ဘူးအဲ့ဒီခါတီးခြင်းအမှုကနေလွတ်ပြီးဆိုတာသားစဉ်မြည်ဆက်တည်ဖို့ရာအကြောင်းဖြစ်တယ်ဟာလေလုယာဟာလေလုယာပဲမမျောသွားလိုက်တော့မသိတော့တုံ့ပြန်မှုမလာတော့နောက်တက်နည်းနည်းလေး subject တော့တို့ဒီဆရာကဒေါက်တာအရှိကြီးများဟောတော့မလာလို့ညဒီနေ့ဖယားတခင်ရဲ့ယေရှုတော်ကအင်မတန်မှကြီးပါတယ်အဲ့ဒီယေရှုတော်ကိုမထီမဲ့မြင်ပြုဖို့လည်းမဟုတ်ပါဘူးအဲ့ဒီယေရှုတော်ကိုတီးပြီးအဲ့ဒီယေရှုတော်အဖြစ်ခတ်သိမ်းတော့အရာတို့ကိုတတ်ဆွနိုင်ဖို့ဖြစ်တယ်အဲ့ဒီယေရှုတော်အဖြစ်ဘုရားသခင်ကျွန်တော်တို့ဖွင့်ပြတဲ့ကျွန်တော်တို့အပြစ်တွေကိုသိပြီးတော့ဝမ်းမြောက်ပြီးတော့အပြစ်လွတ်ခြင်းခံရတော့ကြောင့်ဝမ်းမြောက်ပြီးတော့ဖခင်ကိုအစွမ်းကုန်ချစ်ပြီးတော့အစွမ်းကုန်လုံဆောင်ပွင့်ရအတွက်ဖြစ်တယ်။ဒီနေ့တာကြီးကဘာသာရေးကိုဘာသာတရားဘာသာရေးတမားကိုဆိုလိုတာဖြစ်တယ်။ယေရှုတော်ပဲတားငယ်ပြန်လာတဲ့အခါမှာအဖေနဲ့အရင်တွေ့လို့လမ်းမှာအကူကြီးနဲ့များတွေ့ရင်တော့မလွယ်ဘူး။အဲ့နားတော်ကတ်ခံရမှာမဟုတ်ဘူး။အဖေနဲ့တွေ့တဲ့အခါမှာအဖေကပွေ့ဖက်တယ်နန်းရှုပ်တယ်တကြီးစားနွား sorry ဝက်ချောင်းသားဘလောက်နန်းစောဘလောက်ဆုပ်ပြတ်တတ်နေမလဲအဖေကလေတွေ့လို့ဝမ်းမြောက်တာ15မှာဝမ်းမြောက်တဲ့အကြောင်းကို၃ချိန်တည်းမနေထက်ကထက်ကပြောထားတယ်အဲ့ဒါကဖယားတခင်ကဘလောက်ဝမ်းမြောက်တယ်လဲကျွန်တော်တို့ဝမ်းမြောက်တာတဲ့ကျွန်တော်တို့ကိုပြန်တွေ့လို့ဖယားကတာ၍ဝမ်းမြောက်တယ်ဒီနေ့တင့်ကိုဖယားတွေ့ပြီကျွန်တော်ကိုဖျားတွေ့ပြီဖျားတကယ်အယံဝမ်းမြောက်တယ်ဖျားတကယ်မရမကရှာနေတဲ့လူတွေရှိသေးတယ်ခရုစိတ်ကြိုင်ခေါ်လာကြရအောင်အာမင်ဖျားတကယ်ကြွယ်ဝသောယေရှုတည်ဖို့ရတဲ့ကျွန်တော်ခေါ်လာကြရအောင်တို့ကိုကျွန်တော်တို့နိုင်ငံတော်ထဲကိုကျွန်တော်တို့ခေါ်လာကြရအောင်ရောက်တိုင်းဖျားတကယ်ကောင်းချီးပေးပါစေနောက်ဆုံးမှာဆရာရူဆိုမင်းကောင်းချီးပေးခြင်းအပြင်အဆုံးသတ်ကြရအောင်ကျွန်တော်လည်းမတထားရအောင်ဖះရှင်ကောင်းမြတ်တဲ့ဖះဖြစ်တယ်ဒီလိုချစ်တတ်တာများကိုပြင်ဆင်ဖို့ဖြစ်တယ်ဒီနေ့ဖះရှင်ကပျောက်ဆုံးသောဝိညာဉ်များကိုချစ်တယ်ဖះဖြစ်တယ်လို့မြောက်များစွာသောပျောက်ဆုံးတဲ့သူတွေငရဲကူသွားမယ်သူတွေအတွက်ထိုဖះသည်တင့်နဲ့ကျွန်တော်ကိုအသုံးပြုမှာဖြစ်တယ်ဒီကျွန်တော်တို့နှလုံးသားကိုရပြီးမှဖះသခင်မြတ်တာကိုကျွန်တော်ခံယူတတ်ဖို့ရည်ကြီးတယ်ဒီနေ့ကျွန်တော်ချစ်တဲ့သူတွေကျော်တိတဲ့သူတွေကျွန်တော်မိတ်ဆွေတွေဖះကိုရပါစေအာမင်လုံးသားမြောက်ပြင်ဆင်လဲကျွန်တော်ဆက်ကကြအောင်ဟာလေလုယာဟာလေလုယာအဖာတော်မြတ်ဆောသောဖရာသခင်ကိုပြင်ဆင်ပေးသောနှုတ်ကပတ်တော်နဲ့ကိုရဲ့မေတ္တာကိုပြန်လဲဆန်းစစ်ရသောကြောင့်ယေရှုတင်ပါတယ်ဖာဆန်းစစ်ခြင်းတဲ့ကိုရှင်ပြည့်မေတ္တာကိုပြန်လဲခံယူရသောကြောင့်ယေရှုတင်ပါတယ်ဖာကိုရှင်ပြည့်သည်တာသမီးကိုချစ်တော်မူသောဖရာတာသမီးတို့ကိုသိတော်မူသောဖရာတာသမီးအသက်တာကိုကောင်းကြီးမင်္ဂလာနဲ့ပြည့်စုံစေတော်မူသောဖရာဖြစ်သောကြောင့်နာမတော်ဒီကဘာဆက်ဆက်ပုံကြည့်ပါစေ
ကိုရောဒီနေ့ကိုရောကိုဆက်လက်ပြီးခေါ်ပါ၏ရောက်တိုင်းတက်တာမှာကိုရှင်မြစ်တာနဲ့တွန်းလောင်းတော်မူပါကိုရှင်မေတကိုးနဲ့တွန်းလောင်းတော်မူပါတန်ရှင်သောဝိညာဉ်တော်ဖျားလမ်းပြခြင်းကိုဆက်လက်ခံယူတဲ့မြောက်များစွာသောပျောက်ဆုံးဝိညာဉ်များကိုချစ်လျက်ကိုရောအတွက်ယက်တည်တော်သူများဖြစ်စေတော်မူပါပါကိုရောဒီနေ့သားသမီးတို့သည်ဒီဇင်ဘာလအတွက်ပြင်ဆင်လျက်ရှိပါတယ်အသက်တာတီးကိုပြင်ဆင်တဲ့အခါမှာဘုရားရှင်လမ်းပြပါမြောက်များစွာသောပျောက်ဆုံးဝိညာဉ်များကိုယ်နိုင်ငံတဲ့ကိုရောက်လာပါမည်အကြောင်းအပြစ်ခွင့်လွှတ်ခြင်းကိုရလျက်သာဝရအသက်ကိုရပါမည်အကြောင်းအပြစ်အခငရဲကိုမတွားရဘဲနဲ့ဘုရားရှင်တနာတော်မူပါတနာတော်မူပါယခုတည်းကပြင်ဆင်သောအရာပေါ်မှာအရာများပေါ်ကိုရှင်လက်ခံလဲကောင်းကြီးပေးပါမည်အကြောင်းတော်လကောင်းနှုတ်ကပတ်တော်သည်မျိုးစစ်ဖြစ်လဲအပင်ပေါက်လျက်အသီးသီးပါမည်အကြောင်းသုံးပါးတစုဖြစ်တော်မူသောခမည်းတော်ဘုရားထံတော်ပါမှမြစ်တာတော်သားတော်ဘုရား၏ကြီးစွာနှင့်တန်ရှင်သောဝိညာဉ်တော်ဖျားလမ်းပြခြင်းပို့ဆောင်ခြင်းနှင့်မိသားဖွဲ့ခြင်းတို့သည်လာချတော့ညီကိုမော်မတယောက်စီတယောက်စီပေါ်မှာယခုချိန်မှစလက်ကာလအစဉ်အမြဲတည်ရှိတည်မြဲပါစေတော့အာမင်အာမင်